안녕하세요, 여러분. 민글라바. 저 디니 그라마가로 7과 칸코니 문법 1 다라떼 고릴라자 맙ဖြစ်ပါတယ်. 다라떼 마로 디마미야 다임에 바 불규치 ဖြစ်ပါတယ်. 불규치ဆိုတာကျွန်တော်မူမမှန်ပုံစံပေါ့နော်. ပုံမှန်မဟုတ်တဲ့ဟာကိုပြောတာပါ. ဘာမူမမှန်ပုံစံနေရဲ့ ဟွာလုံးကျွန်တော်အသုံးပြုပုံတွေအကြောင်းကိုပေါ့နော်. ဘာမူမမှန်ပုံစံနေရဲ့အကြောင်းကိုလေ့လာမှာဖြစ်ပါတယ်. ဒီမှာတော့ကျွန်တော်ကတော့ကိုရှင်းထားတယ်ပေါ့နော်နှုတ်လေးနဲ့တစ်ချက်ပြန်ပြီးတော့ရှင်းပြပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့မူမမှန်ဆိုတဲ့အတိုင်းပဲသူဒီပုံမှန်မဟုတ်တော့ပုံစံအနေနဲ့ပြောင်းလဲမယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးဟာမျိုးလဲဆိုလို့ရှိရင်တော့ဒီမှာဘာဒုံးစာလို့ကျွန်တော်ရေးထားတဲ့ဟာဒီမူမမှန်ဘာအသက်နဲ့ဆုံးတဲ့ vet တွေအတွက်ကိုရေးထားတာပေါ့နော်အဲ့တော့တချို့တော့ကျွန်တော်တို့ဘာအသက်တွေကအားလုံးမဟုတ်ဘူးပေါ့နော်တချို့တော့ action vet တွေဘာအသက်နဲ့ဆုံးတဲ့ action vet တွေရဲ့နောက်ပြီးတော့ quality vet တွေရဲ့ချို့တော့ vet တွေဟာဆိုလို့ရှိရင်ဘာအသက်နဲ့ဆုံးတဲ့ vet တွေဟာဆိုလို့ရှိရင်သူ့နောက်မှာကျွန်တော်တို့အားနဲ့စားတဲ့ grammar နော် grammar တွေထဲမှာအားနဲ့စားတဲ့ grammar နဲ့တွေ့တဲ့ခါကြလို့ရှိရင်အဲ့ဒီဘာအသက်ကိုကျွန်တော်တို့ကဥအဖြစ်ကိုပြောင်းပြီးတော့ဘာအသက်ကိုဖြုတ်ဘာအသက်ကနေပြီးတော့ဥဖြစ်ပြောင်းမယ်ဥဖြစ်ပြောင်းပြီးတော့သုံးပြရမယ်ပေါ့နော်အဲ့တော့ဥဖြစ်ပြောင်းပြီးတော့သုံးပြရတာရှိတယ်အဲ့ဒါတစ်ချက်ပြီးတော့နောက်တစ်ချက်လည်းရှိသေးရဲ့ပေါ့ဒီမှာဘာအသက်ရဲ့ချွင်းချက်ပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တစ်ခါတည်းပဲထည့်ပြောလိုက်မယ်ပေါ့နော်ဆိုတော့နောက်တစ်ချက်ချွင်းချက်အနေနဲ့ကကြတော့ gopta ဆိုတဲ့ vet ရဲ့ dopta ဆိုတဲ့ vet နှစ်ခုရဲ့ကြတော့အဲ့ဒီ vet တွေရဲ့ဘာအသက်ကကြတော့အဲ့ဒီဘာအသက်ကဖြုတ်ပြီးသွားတော့ o ပုံစံဖြစ်ဒီလိုမျိုး o နော်ဒီမှာရေးထားတဲ့ o အဖြစ်ကိုပြောင်းသွားတယ်အဲ့လိုပြောင်းပြီးတော့မှရင်ကျွန်တော်တို့အနောက်က grammar ကဘယ်လိုပုံစံနဲ့ဆက်ပေါင်းမလဲပေါ့အာယု audio grammar ဆိုလို့ရှိရင်လည်းo ပြောင်းသွားတဲ့ဟာဆိုကျွန်တော်အာယုနဲ့ပေါင်းမှာပေါ့ u ပြောင်းသွားတဲ့ဥစ္စာတွေဆိုရင် audio နဲ့ပေါင်းမှာပေါ့နော်အဲ့လိုပြောင်းလဲသွားပြီးတော့မှဒါပေါင်းစပ်မှုတွေကိုဆက်ပြီးတော့လုပ်မယ်ပေါ့နော်အဲ့လိုမျိုးပြောတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နမူနာလေးကိုကြည့်လိုက်ကြမယ်ပထမတစ်ခုက map တာဆိုတဲ့ဟာလေးပေါ့အဲ့ဆိုရင် map တာဒီကျွန်တော်တို့က verb မူရင်းကိုယူလိုက်ရင်ဘာအသက်နဲ့ဆုံးတယ် map တာဟာမူမမှန်ဘာထဲမှာပါတဲ့အတွက်ကြောင့်မို့လို့နောက်ကဒီတစ်ခါမှာကျွန်တော်တို့ကဒီအာယု audio grammar နဲ့တွဲမယ်ပေါ့နော်တဲ့ vet တဲ့ဆိုတဲ့ grammar ဖြစ်အောင်လို့ပြောင်းမယ်ပေါ့လေဒီအာယု audio grammar နဲ့ဆက်မယ်ပေါ့အခါကျလို့ရှိရင်ကျမတို့က map ကိုဘာနဲ့ပေါင်းရမလဲဆိုတဲ့ဟာကိုအာယု audio ထဲကမှရင်ဒီ audio ကိုမရွေးထားသေးဘူးဆိုရင်တော့အားနဲ့စားတဲ့ grammar မဟုတ်ဘူးလားအာယုတို့ audio တို့ဒါကြောင့်မို့လို့ဒီ မဲရဲ့ဘာကနေပြောက်ပြီးတော့အဲ့ဒီဘာလေးကိုဥအဖြစ်ပြောင်းလိုက်တော့မဲဥဆိုတဲ့အခြေအနေကိုရောက်သွားတယ်အဲ့ဒီတော့မှဒါလင်းနောက်ဆုံးကတရကိုကျမတို့ကကြည့်လိုက်တော့ OIR မဟုတ်ပဲကြံတရဖြစ်နေတဲ့အတွက် audio နဲ့ပေါင်းပေးလိုက်ခြင်းဖြစ်တယ်ဒါကြောင့်မို့မဲဥနဲ့ on နဲ့ပေါင်းပြီးဝေါ်ဖြစ်သွားတဲ့အတွက်မဲဝေါ်ယူဆက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ကchuptaဆိုတဲ့ verb ကလည်းမူမမှန်ဘာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီဘာကိုကျမတို့ကဖြုတ်ပြီးတော့ဥအဖြစ်ကိုပြောင်းလိုက်တော့chu ဥအနေထားပြောင်းမယ်ပေါ့နော်ဒီနေရာမှာလဲ audio ပေါ့ audio grammar နဲ့ကျွန်တော်တို့ပေါင်းနေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်ဒီဥပုံစံကိုပြောင်းလိုက်တာအဲ့တော့ဥဖြစ်သွားတဲ့အတွက်ကြောင့်မို့လို့ကြံတရဖြစ်လို့ကျွန်တော်တို့ကဘာနဲ့ပေါင်းပါလဲ audio နဲ့ပေါင်းပါဒီမှာလဲအဲ့လိုပဲဥ all ကသူတို့နှစ်ခုပေါင်းဆက်လို့ရတဲ့အခြေအနေဖြစ်တော့ပေါင်းသွားတော့ chu wall ဖြစ်သွားမှာပေါ့နော် chu audio အေးတယ်ဆိုပြီးတော့ဖြစ်သွားမယ်အဲ့ဆိုရင်နောက်တစ်ခု aramthapta လှပါတယ်ဆိုတဲ့အဓိပ္ပာယ်နော်အဲ့ဒီမှာလဲအတိုင်းပဲအာရွန်ဒါရဲ့အောက်ကဘာအသက်ကိုကျမတို့ကဒီမူမမှန်ဘာဖြစ်တဲ့အတွက်ကြောင့်မလို့ဥကိုပြောင်းသွားမယ်အဲ့ဆိုလို့ရှိရင်နောက်ကလည်းဒီအခြေအနေမှာတော့အာယု audio grammar ကိုနမူနာသုံးပြထားတာalso grammar လည်းဖြစ်ကောင်းဖြစ်မယ်တခြားသောအားနဲ့စားတဲ့ grammar တွေဖြစ်နိုင်တာပေါ့နော်အမျိုးမျိုးဖြစ်နိုင်တယ်ဒါကတော့နမူနာအနေနဲ့ထည့်ထားတာပေါ့နော်အဲ့တော့အာရွန်ဒါဥအဖြစ်ကိုရောက်သွားတယ်ဥနဲ့ဆုံးတဲ့အတွက်ကြောင့်မို့လို့ကျမတို့ဥနဲ့ဆုံးတဲ့တရဖြစ်တဲ့ကြောင့်မို့လို့ကြံတရအများဖြစ်လို့ audio ပေါင်းတာအဲ့တော့အာရွန်ဒါဥနဲ့ all နဲ့ပေါင်းသွားတော့ဝေါ်ဖြစ်သွားတော့ဒီဘက်မှာလိုမျိုးအာရွန်ဒါဝေါ်ရောလှတယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုရောက်သွားတယ်ကဲဒါဒီတစ်ခါမှာတော့ခုနကချင်းချက်လို့ပြောထားတဲ့ dopta နဲ့ gopta ကဘာအသက်တွေကကြတော့ o အဖြစ်ကိုပြောင်းမယ်နော် o အဖြစ်ကိုပြောင်းမယ်အဲ့ဒါကြောင့်မလို့ဒီခါမှာလဲကျမတို့ကဒီအာယု audio
grammar နဲ့ပေါင်းမယ်ပေါ့လေဒီ dhopta ဆိုတဲ့ verb လေးကိုဒီ grammar နဲ့ပေါင်းမယ်ဆိုပြီးတော့နမူနာသတ်မှတ်လိုက်တယ်အဲ့ဒါကြောင့်မလို့နောက်ကစတဲ့ grammar ဟာအာနဲ့စတာဖြစ်တဲ့အတွက်ကြောင့် dhopta ရဲ့ဘာအသက်ကလေးကိုဘာကိုဖြုတ်ပြီးတော့ o တရအဖြစ်ပြောင်းလိုက်တယ်ဟုတ်ပြီနော် o ဖြစ်ပြောင်းလိုက်တော့ do o ဆိုပြီးတော့တွေ့ရမှာဖြစ်တယ်အဲ့တော့ဒီနောက်ဆုံးတရကိုကြည့်လိုက်တော့ o အာရထဲက o မဟုတ်ဘူးလားဒါကြောင့်မလို့ကျမတို့က r u နဲ့ပေါင်းလိုက်တာဟုတ်ပြီနော်ဒါကြောင့်မလို့ RU နဲ့ပေါင်းထားတာဒါကြောင့်မလို့ဒီ O နဲ့ R နဲ့ကကျွန်တော်တို့ပေါင်းသွားပြီးတော့သူတို့နှစ်ခုကပေါင်းလို့ရတဲ့အခြေအနေရှိတယ် O နဲ့ R နဲ့ပေါင်းပြီးတော့ W ဖြစ်သွားတယ်အဲကြောင့်မလို့ထိုဝါရောနော်ကျွန်တော်ကြားဘူးနေကြထိုဝါကျူဆေရောဆိုတဲ့ဟာလေးကဒီလိုကနေလာတာပေါ့နော်သူကတော့ R ကျူဆေယူဆိုတဲ့ grammar နဲ့ပေါင်းထားတာရမယ်ထင်တယ်နော်โอเคအဲဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်တစ်ခုကိုဆက်သွားကြည့်အောင်အဲ့တော့ဘာသက်ကခုနပြောတဲ့မူမမှန်ဘာသက်တွေကိုပဲမှတ်ထားရမှာဖြစ်တဲ့အတွက်ပုံမှန်အတိုင်းအာယိုအော်ယို grammar တော့၎င်းတခြားသောဘယ် grammar ပဲဖြစ်ဖြစ်သူ့ရဲ့ grammar ရဲ့ပုံမှန်ပေါင်းဆက်ပုံအတိုင်းပဲပေါင်းတဲ့ဘာတွေရှိတယ်ပုံမှန်ဘာသက်တွေပေါ့နော်ဆိုတော့အဲ့ဒီပုံမှန်ဘာသက်တွေကိုကျွန်တော်ကြက်ထားလိုက်တယ်ဆိုရင်ကျန်တာကမူမမှန်ပေါ့နော်ကျန်တာအလုံးကမူမမှန်ဖြစ်ပါတယ် ipta တို့ chapta shipta ပြီး chopta နဲ့ norda နော် norda အဲ့တော့ဒီမှာပါတဲ့ verb တွေကကြတော့ကျွန်တော်တို့ပုံမှန်ပဲဖြစ်တယ်ဒီ verb တွေကိုကျွန်တော်တို့ IO OU နဲ့ပေါင်းနေဆိုရင်အောက်ကဘာအသက်ကို U အဖြစ် O ဖြစ်တွေပြောင်းစရာမလိုဘူးဒီတိုင်းဝင်ပေါင်းပါဟုတ်ပြီနော်အားကြောင့်မို့ ipta ဝတ်တယ်ဆိုတဲ့ verb နဲ့ပေါင်းခဲ့တယ်ဆိုရင်ဥပမာ iboyo ဝတ်တယ်ပေါ့ဒီလိုလေးဖြစ်မှာ japta ဆုပ်ကိုင်းနဲ့ဖမ်းနေအဲ့ဒါဆို jabayo shiboyo နော်အဲ့လိုမျိုးချိုးပါယူအလိုလေးဖြစ်မှာပေါ့နော်ဒါကတော့ကျွန်တော်တို့ဟိုဟာလေးကိုဆက်သွားမယ်ဒါပြီးသွားလို့ရှိရင်ဒီဖတ်စာအုပ်ကသူတို့ရှင်းလင်းချက်လေးကိုဆက်ပြီးတော့ဖတ်ကြည့်ပေးမယ်ပေါ့နော်ကဲအဲ့တော့သူပေးထားတဲ့နမူနာကတော့ဒါရှိကနော်မူထော်ဝယူပေးထားပါတယ်အဲ့ဒါက dhopta ဆိုတဲ့ verb ကလာတယ်ဒီ dhop ကဘာအသက်ကိုဖြုတ်ပြီးတော့ကျွန်တော်တို့ဗာပြောင်းထားရလဲဥပြောင်းလိုက်တာပေါ့နော်ဘာလို့ဥပြောင်းလာလဲဆိုကျွန်တော်တို့ u grammar နဲ့ပေါင်းချင်တာကို r u o u ဆိုတဲ့ r နဲ့စတဲ့ grammar နဲ့ပေါင်းချင်တဲ့အတွက်ဘာကိုဖြုတ်ဥပေါင်းလိုက်တယ်ဥနဲ့စုံတာမို့လို့ကျွန်တော်တို့ o u နဲ့ပေါင်းပြီးတော့ဒေါ်ဝေါ်ယူဖြစ်ရတာပေါ့နော်ဒေါ်ဝေါ်ရောပူတယ်လို့ပေးထားတယ်နောက်တစ်ခုယောငေါဂုံမှုက 어때요 အင်္ဂလိပ်စာကိုလေ့လာတာရောငေါအင်္ဂလိပ်စာဂုံဘူးဆိုတော့လေ့လာခြင်းပေါ့နော်အင်္ဂလိပ်စာလေ့လာတာဘယ်လိုအခြေအနေရှိလဲတဲ့ဘယ်လိုလဲအင်္ဂလိပ်စာလေ့လာရတာ조금 네네 어려워요 어렵다ကျွန်တော်မင်းနေမှာကြက်ခဲ့တယ်ဟုတ်တယ်နော် 어위 မှာsorry 어위 မှာကြက်ခဲ့တယ်어렵다ဆိုတဲ့ verb ဖြစ်ပါတယ်အဲ့ဒီကမှဒီခတ်တီဆိုတဲ့ verb ကနေကျွန်တော်တို့ခတ်တယ်ဆိုပြီးတော့ you grammar ကိုပြောင်းမယ်ဆိုတော့အာနဲ့စနေတာဖြစ်တဲ့အတွက်ဘာကိုဖြုတ်ပြီးတော့ဘာပြောင်းတာလဲဥအဖြစ်ကိုပြောင်းတာအဲ့ဒါဒီမှာဥဖြစ်ပြောင်းလိုက်တော့မှ all you ဝင်ပေါင်းလိုက်တော့ oral warrior ဆိုပြီးတော့အခုမြင်နေရတဲ့ပုံစံခတ်တယ်ဆိုတာလေးကိုတွေ့ရတာပေါ့ရမယ်နော်ဒါကလည်းခုနကျွန်တော်ပေါင်း verb တွေနမူနာအချို့ပေါင်းပြခဲ့တယ်အခုဒီဖတ်စာအုပ်ထဲနမူနာလေးကိုလည်းပေါင်းပြတာပေါ့နော်ဒီဘက်သူရှင်းလင်းချက်လေးကျွန်တော်ကြည့်လိုက်အောင်မယ်ဒီတော့အဆုံးသတ်ဘာနဲ့ဆုံးထားတဲ့ action verb တွေဒါမှမဟုတ် quality verb တွေထဲမှာမှခုနကျွန်တော်ရှင်းပြတဲ့ဟိုပါပေါ့နော်ပုံမှန် verb အကြောင်းသူပြောတော့မှာအဲ့ဒါထဲမှာမှာတဲ့ chapter တို့ ipta တို့ chopta တို့တော့နော် chopta တို့လိုမျိုး ding စတော့အဲ့လိုဟာတွေကတော့ gyuchu hwalyangu handa ပုံမှန်မူမှန်ပုံစံအတိုင်းပဲပေါင်းရမယ်သူ့အနောက်ကအားနဲ့စားတဲ့ grammar လာလို့ရှိရင်လည်းပုံမှန်တိုင်းပဲပေါင်းမယ်လို့ဆိုလိုတာခုနအားနဲ့စားတဲ့ grammar တွေလာတော့ IO OU တွေနဲ့တွေ့တဲ့အခါမှာမူမမှန်ဘာတွေကဥဖြစ်ကိုတော့၎င်းဒုတာဂုပတာလို့ဆိုရင် O ဖြစ်ကိုတော့၎င်းပြောင်းမိမယ်ကျမတို့ဒီပုံမှန်ဘာသက်နဲ့ဆုံးတဲ့ verb တွေပေါ့နော်ဒီမှာသူပေးထားတဲ့နမူနာကတော့၃လုံးရှိတယ် chapta ipta chopta အဲ့ဒါတွေဆိုရင်တော့တဲ့ gyuchi hwalyon ပုံမှန်ပုံစံအတိုင်းပဲကျမတို့သုံးပါမယ်တဲ့ဥပမာဘာကိုပြောချင်တာလဲဆိုရင်ဒီမှာကြည့်ရအောင်တဲ့ဆဲဘာကြီးတို့ ibossoyo ဆဲဆိုတာဒီညမှာအစ်စ်ကိုပြောတာပေါ့နော်ဘာကြီးဘောင်းမီတော့ဘောင်းမီအစ်စ်ကိုဝစ်ခဲ့တယ်ဒီလို ipta ဆိုတဲ့ verb ဒီပုံမှန် verb ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘာကိုဘာညာပြောင်းစရာမလိုတော့ဘူး if ရဲ့ဘာတက်ကအောက်ကဘာကိုဒီတိုင်းလေးပဲထားပြီးတော့ကျွန်တော်တို့တရကိုကြည့်လိုက်တယ်တရဒီဤတရဖြစ်နေတယ် OR မဟုတ်တဲ့ကြံတရဖြစ်နေတော့ပုံမှန်တိုင်းပဲ all ယူပေါင်းမယ်
အတိတ်ပုံစံဆိုတော့ osoyo ပေါင်းတာပေါ့အဲ့တော့ osoyo နဲ့သူကရေးလိုက်ပြီးတော့ ibosoyo ဆိုပြီးတော့ဒီမှာမြင်နေရတာဖြစ်ပါတယ်နော်ဘောင်းမီအသေးဝေခဲ့တယ်ပေါ့ရမလားဒုတိယတစ်ခုဆဲပါကြီးတဲ့ဘောင်းမီအတစ်ကိုဒီမှာဘာမှမမှန်ပုံစံထင်ပြီးတော့ဒီ if တာရဲ့အောက်ကဘက်ကိုဘာတက်ကိုဥပြောင်းပြီးတော့ဥဆိုတော့ကျွန်တော်တို့က osoyo နဲ့ပေါင်းမယ်iwosoyo ဆိုရင်မှားတယ်အဲ့လိုမျိုးမပေါင်းရပါဘူးလို့ရှင်းပြထားတာဖြစ်ပါတယ်ရမယ်ထင်ပါတယ်နော်ဒါဆိုကျွန်တော်တို့လေ့ကျင့်ခန်းဆက်ပြီးတော့လေ့ကျင့်ကြည့်အောင်ပေါ့နော်ဖြည့်ကြည့်အောင်ဆိုမရသေးဘူးလို့ထင်တဲ့သူကတစ်ခေါက်ပြန်ပြီးတော့နားထောင်ကြည့်ပြီးတော့မှလေ့ကျင့်ခန်းကိုဆက်ပြီးတော့လိုက်ကြည့်လို့ရပါတယ်နော်အဲ့တော့ 1번မှာ보기와 같이 우마게도 문장을 쓰세요. 문장 외자리 사전이고 시비바. 누가 사롱리리 베비라메. 에라고 문장ပြန်လို့ပေးရမယ်ပေါ့နော်အဲ့တော့ 보기မှာကြည့်မယ်ဘာလေးပေးထားလဲဆို날씨ဆိုတဲ့စာလုံးရဲ့ရာသီဥတုနော်ဥတုအခြေအနေဆိုတဲ့စာလုံးရဲ့춥다အေးတယ်ဆိုတဲ့စာလုံးရဲ့ကိုပေးထားပြီးတော့ဘယ်လိုမွန်းကျန်းလောက်ခိုင်းခြင်းလဲဆိုတော့ဒီဥတုအခြေအနေကရာသီဥတုအခြေအနေကဒီလိုဖြစ်ပါတယ်ဆိုတဲ့မွန်းကျန်းပုံစံတိစောက်ခိုင်းတယ်날씨ဆိုတော့날씨က춥다အေးဒီကိုအေးတယ်လို့ပြောင်းမယ်အဲ့တော့춥ရဲ့ဘာတတ်ဒီမူမမှန်ဘာဖြစ်တဲ့အတွက်ကြောင့်ဥပြောင်းပြီးတော့ဥပြောင်းလိုက်တော့အောယိုပေါင်းလိုက်တော့ဝေါယိုဖြစ်သွားရတယ်အဲ့တော့추워요. 날씨가 아니면 날씨가 춥다고 추워요. 소비요. 저는 sentence 디사비야메 본. 너무나 비슷해 두고, no? 날씨가 추워요. 야디우루 이래 소래 문장 sentence 피고 디사비야메. 그래서 나도 차하리래지야. 한국어 공부 코리아사 리라지 쉽다. 뇌래. 나중에 달리고 유비로 지마로가 한국어 공부가 코리아사 리라야라가 뇌래로 뼈매. 쉽다의 무만만 바디 바가니 바피뼈 우뼈네 우스러 지마로 어네 밤이 워요 피고 뼈라야로 쉬워요 이렇게 펴매. 너 한국어 공부가 쉬워요. 코리아사 리라야라 뇌래.နောက်တစ်ကြောင်း영어 공부အဲဆိုအင်္ဂလိပ်စာလေ့လာတာပေါ့영어 공부가 어렵다ခက်တယ်ဒီမှာခုနနမူနာမှာပါပြီးသွားတာဖြစ်လို့သိလိမ့်မယ်어렵의အောက်ကဘာဟာဥပြောင်းရာကနေဝေါ်ယူဖြစ်သွားမယ်အဲ့တော့영어 공부가 어려워요နော်အင်္ဂလိပ်စာလေ့လာတာခက်တယ်ဆိုတဲ့ဟာလေးဖြစ်သွားမယ်နော်နောက်တစ်ခုကကြတော့물ရေ차갑다အေးဆက်တယ်ပေါ့နော်ရေကအေးတယ်အဲဆိုရင်ရေကဆိုတော့ကျွန်တော်물이လို့ဖြစ်မှာပေါ့차갑다ကနေပြီးတော့ရိုးပုံစံပြောင်းမယ်စကားပြောပုံစံပြောင်းမယ်အဲ့တော့차ခါအောက်ကဘာဟာမူမမှန်ပုံစံဖြစ်လို့ဥပြောင်းရာကနေအောယိုဝင်ပေါင်းတော့ဝေါ်ယိုဖြစ်မယ်물이 차가워요နော်ရေကအေးတယ်물이 차가워요ဖြစ်သွားမှာပေါ့နော်အဲဆိုရင် 4번 커피 뜨겁다ဒါဆိုဒါလေးကိုမှန်အောင်ပေါင်းကြည့်ရအောင်뜨겁의အောက်ကဘာဟာဥပြောင်းမယ်ဥပြောင်းတော့ဥကနေပြီးတော့အောယိုလာပေါင်းတော့ဝေါ်ယိုဖြစ်သွားတော့ 커피가 뜨거워요ဖြစ်သွားမှာပေါ့နော် coffeeကိုကန်လိုက်တဲ့ခါမှာပူတာမို့လို့ 커피가 뜨거워요နော် coffee ကပူတယ်လို့ဆိုပြီးတော့ပုံစံဖြစ်မယ်နော်အဲဒါလေ့ကျင့်ခန်းနှစ်လေးကိုဆက်ကြည့်မယ်그림을 보고တဲ့ပုံကိုကြည့်ပြီး보기와 같이 대화를 보세요 대화해 보세요 conversation လုပ်ကြည့်ခိုင်းတာပေါ့နော်နမူနာပေးထားတယ်보기မှာတော့ဒီလိုပုံလေးပေးထားပြီးတော့မေခွန်းက여름은 어때요နွေရာသီကဘယ်လိုလဲနွေရာသီရဲ့ဘာကိုမေးတာလဲကျွန်တော်날씨ရာသီဥတုအခြေအနေကိုမေးတာဖြစ်ပါတယ်နော်အဲ့တော့ season ရာသီတစ်ခုခုရဲ့သူ့ရဲ့ဥတုအခြေအနေကိုမေးချင်ရင်ဒါမျိုးလေးမေးလို့ရတယ်ကိုမေးချင်တာကိုဒီထဲမှာထည့်နော်여름은 어때요သူကတော့အရန်ပူနေတဲ့ပုံကိုပြတာဖြစ်လို့အရန်ကိုပူတယ်အရန်ဆိုတော့너무 덥다ကနေဘာပြောင်းသွားလဲ더워요ပြောင်းသွားတယ်နော်ဒါတော့အရှိမှလည်းရှင်းပြခဲ့ပြီးမို့လို့ရမယ်ထင်ပါတယ်နော် okay အဲဆိုလို့ရှိရင်ကျမတို့ကမေးကြည့်ရအောင်ပေါ့ဒါလေးတွေနော်ဆိုတော့နေမဲပြီးတော့ဒါလေးတွေကိုရွှေ့ပြီးတော့ဖြည့်မယ်ပေါ့လေနော်အဲ့ဆိုအေးပေါ်မှာပေးထားတဲ့ပုံကကျတော့ရာသီဥတုပုံစံဖြစ်တဲ့အတွက်ကြောင့်ဘာရာသီဖြစ်မလဲချမ်းတုံနေတော့
ဆောင်းရာသီဖြစ်မှာပေါ့နော်ဒါဆိုဆောင်းရာသီဘယ်လိုလဲလို့ကျွန်တော်တို့မေးကြည့်မယ်ဒါဆိုဒီကနမူနာလေးအတိုင်းပဲကိုထဲခြင်းနဲ့မေးခြင်းနဲ့စီစံကိုရှေ့မှာထည့်နော်겨울ပေါ့ဆောင်းရာသီဆိုတော့겨울은 어때요လို့မေးမှာပေါ့ဆောင်းရာသီကဘယ်လိုနေလဲအဲ့တော့ချမ်းသာဖြစ်တဲ့အတွက်အရန်ချမ်းသာဖြစ်တဲ့အတွက်너무 추워요ဒီ춥다ကနေပြီးတော့ဘာကနေဥပြောင်းသွားပြီးတော့어요နဲ့ပေါင်းပြီးတော့워요ဖြစ်လို့너무 추워요နော်နံပါတ်1အတွက်က너무 추워요အရန်အေးတယ်ဆိုတာဖြစ်မယ်နံပါတ်2ကကြတော့အေးဖြစ်တဲ့အတွက် juice ကိုယူပြီးတော့မေးမှာပေါ့ juice ကဘယ်လိုနေလဲလို့မေးမယ်အဲဆိုရင်ဘယ်လိုမေးမလဲ juice가 어때요 juice가 어때요မေးမယ် juice ကအေးပေါ့အေးရေကတုံးနေနေဆိုတော့ဘယ်လိုဖြစ်နေမှာလဲအေးနေမှာအဲ့တော့သူ့အတွက်ကကြတော့ဒီလိုဟာတွေအတွက်ကအေးတယ်ဆိုရင်ကျွန်တော်차갑다ကိုသုံးမယ်날씨ရာသီဥတုအတွက်အေးတယ်ဆိုရင် 춥다ကိုသုံးမယ်ဒါကြောင့်မို့လို့အရန်အေးတယ်လို့ဆိုတဲ့စကားကိုပြောကြည့်အောင်너무 차갑다နေလာတဲ့차가워요ကိုသုံးမယ်အဲဆိုရင် 주스가 너무 차가워요ဖြစ်မှာပေါ့နော်너무 차가워요အဲဆိုရင်3အတွက်ကိုကျွန်တော်တို့ရှာကြည့်အောင်3ကတော့အလုံးလုံးနေတဲ့ပုံဖြစ်တာအတွက်ကြောင့်မို့လို့အလုံးကဘယ်လိုလဲဆိုပြီးတော့မေးခွန်းမေးမယ်သူ့ကိုကြည့်လိုက်တော့လေးတချွန်ချွန်တာတချင်းလေးဆိုနေရတာဆိုပါစို့အဲ့လိုဆိုတော့ဘာဖြစ်လို့လဲလွယ်လို့ပေါ့ဟုတ်ပြီနော်လွယ်တယ်ဆိုပြီးတော့ပြန်ဖြေမယ်အဲဆိုမေးကြည့်ရအောင်အလုံးကဘယ်လိုနေလဲလို့မေးကြည့်ရင်일이ဒါမှမဟုတ်လဲ일은 어때요ပေါ့နော်အလုံးကဘယ်လိုလဲအရန်လွယ်တယ်အရန်ကို너무လွယ်တယ်ဆိုတော့쉽다ကနေကျွန်တော်တို့ဘာကိုပြောင်းပြီးတော့워요ပုံစံဖြစ်သွားတော့쉬워요ဟုတ်ပြီနော်쉬워요ဒီလိုဖြစ်မယ်너무 쉬워요ဆိုပြီးတော့ပြန်ပြီးတော့ဖြေရမှာဖြစ်ပါတယ်โอเคဆိုလို့ရှိရင်ကျွန်တော်တို့ဒီမွန်ပေါ် L ကတော့ဒီမှာပဲ